อ๋อตะมี้ซ่าไรมาก็เดี๋ยวได้ยังผิดเด้กระตอกซ่าผิดเด้ก็รอสิดาบ่เนาะไอ้คํามันเราอ่ะเจ้าเนี่ยยังผิดได้กี่ซ่าเลีดิโหบลูผีชินเลยบ่สรุปว่ายังก็เจ้าเนี่ยก็ผิดบ่าเด้ผิดแล้วโหลอจี้เจ๋ผิดดาบ่บ่เจ้าเนี่ยยังผิดเลยแม้ไอ้กิส่าติติลีดิอยู่ผิดดาเนี่ยไอ้โหลผิดได้คาไรมาบลูเปียเอียนซุงเนี่ยก็ยังผิดได้เฉยซุงเนาะตูมันเนี่ยกูมันเนี่ยอยู่บ่นักกูเราก็มันเนี่ยอยู่เฉยจ๋าเว้ย ตัวมาเลยตัวมาเนี่ยเทนเอาไว้จนมาเนี่ยจะมาเนี่ยแล้วมาเนี่ยเทนเอาไว้แล้วตัวมาตาอ๋อยังมาเลยตัวเปลี่ยนดาวมาแล้วบ่ไอ้หนูไม่เชื่อบ่โหรอตัวเดียวว่าตัวมาเลยหนูไม่เทนกูเลยมั้งเทนมาเลยโหรอตัวเดียวว่าตัวช่วยอะไรมากูเทนเลยกูว่ามันเนี่ยไม่เทนเนี่ยว่าใครจะนักเกิดทำมากูมาเนี่ยเลยเชื่อไปเลยเออแล้วกิจสัตว์ตีลีก็ตาอับเฉยเลยโหรอจริงๆมามาเนี่ยแต่ชาติวิชาลูบ้างเนี่ยเราไม่เชื่ออุ้มมา
ไม่รู้เนี่ยยายแผ่ลาဆိုလို့ရှင်မဖြစ်ဘူးဟုတ်ပါဘူးဟုတ်ပါဘူးဟာလာပြောရတယ်ပြောပါဦးအဲ့လိုမဝင်ကြည့်မလားဟိုစကားကြီးလာပြောရတယ်လေကိုကိုကတော့မင်းကလေးအချင်းချင်းဆိုတော့လေတိနေဟာမျိုးရှိရပါဘူးနော်အဲ့လိုမဝင်ချင်ရင်တိနေဟာမျိုးရှိတူကကြောက်ရော့လေအဲ့လိုမဟုတ်ဘူးတူကလာပြောရလူရယ်ကတော့တူကပြန်ပြောရပါဘူးဆိုတော့သူ့ရဲ့ပုံစံကဒီလိုမျိုးဖော်ယူတတ်တဲ့ပုံစံကအဲ့လိုမျို
ตัวเนี่ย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 เน
ဆိုတော့အချိန်မှာ NMU ရှိရဟာ NMU ဘာဖြစ်ဝင်မျိုးကြောင်းပြီးကြည့်နေခါကျရင် तू ကအဲ့လိုမျိုးကဟိုဘောနော်စူရာမျိုးအဲ့လိုကိစ္စတင်းတင်းလေးရံနေပဲဖြစ်တာဟိုဟိုလိုမျိုးတခြားလူဝင်လို့နောက်တစ်ခုကျတော့ကပ်ပေါ်တွေမှာအများဆုံးဖြစ်တတ်တာအဲ့ Facebook ကကိစ္စအေးပေါ့နော်အဲ့လို Facebook မှာသူများက react တွားပေးရတို့ comment တွားပေးရတို့အဲ့လိုမျိုးဟာနေမဖြစ်တတ်ဘူး तू ကသူကြိုက်တယ်လို့ live free ပေးကိုယ်ကလည်းကိုယ့်ကိုပေးချင်တာပေး comment လည်းပေးချင်တာပေး तू လည်းပေးချင်တာပေးပေါ့နော်အဲ့လိုမျိုးဟာနေအဲ့လိုရန်ဖြစ်တယ်ဆိုတာမျိုးမရှိဘူးတချို့ကြတော့ရှိတယ်လေကောင်မလေးတွေကသူတို့ကောင်လေးတွေကတခြားကောင်မလေးတွေကို live free တွားပေးရတို့အခုဆို carry လည်းရှိနေတယ်တော့အဲ့လိုတခြားပေါ့အဲ့လို comment ပေးရဆိုမကြိုက်ဘူးကျွန်တော်ကျတော့ကျအကုန်ပေးရအကြလို့ရင်အဲ့ဟို commercial ကြော်ညာမဟုတ်ကဟုတ်ကဆာကျွန်တော်အကုန် library ပဲပေးရပဲအဲ့လိုမျိုးကောင်မလေးလည်းပေးတယ်တငယ်ချင်းတွေလည်းပေးတယ်အကုန်လုံးပေးတယ်ဒါပေမဲ့ပေးတဲ့အခါမှာသူကိုယ်တိုင်လည်းသိတယ်ဟိုအဲ့ဒီလူတွေအကုန်လုံးကလည်းကိုရီအမြဲ library ပေးနေကြလူပဲအဲ့လိုမျိုးပေါ့အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့သူကတော့ပြဿနာရှာတာမျိုးမရှိဘူးဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းသူကိုယ်တိုင်လည်းကျွန်တော်စိတ်ကိုသိတယ်ဟိုကျွန်တော်ကဘာဖြစ်လို့ဒါဒီလိုပေးလဲဆိုတဲ့ဟာအဲ့လိုမျိုးဆိုတော့ကျော်လေရတယ်သူတငယ်ချင်းတွေရှေ့ယောက်ျားလေးတို့ပေးခြင်းပေးမပေးခြင်းတွေဘာမှမဖြစ်ဘူးကျွန်တော်တို့ကြားမှာအဲ့လို react နဲ့ပတ်သက်တဲ့ကိစ္စတွေဘာတွေတော့ reaction နဲ့ပတ်သက်တာတွေဒါတွေတော့ပြဿနာတော့မရှိဘူးဒါပေမဲ့ပြဿနာရှိတာအဲ့လိုတေးလေးတွေပဲဘာမှမဟုတ်တဲ့အဲ့လိုမျိုးဘာဖြစ်လို့ရန်ဖြစ်လဲလို့မေးလိုက်လို့ရှိရင်ကျွန်တော်တို့မှာရန်ဖြစ်เสียခေါင်းစဉ်အတိအကျမရှိဘူးရန်ဖြစ်တယ်ဟဲ့ဆိုလို့ရှိရင်အော်ကြီးဘာဖြစ်လို့ရန်ဖြစ်လဲရန်ဖြစ်เสียခေါင်းစဉ်ဘာကြီးကြီးမားမားလဲအဲ့လိုကြီးကြီးမားမားမရှိဘူးခါကြောက်ရှင်ကျွန်တော်ဖုန်းဆက်ဘာလဲဖုန်းဆက်တာကိုမကင်မိတာမျိုးအဲ့ခါကျတော့ရှင်ဂိမ်းဆော့နေနေအဆင်မပြေတာမျိုးအဲ့လိုမျိုးကိုယ်စကားနားမထောင်တာမျိုးခါကျရင်သူ့ကိုထအေးရထလို့ပြောမယ်သူပြန်အိတ်နေတာမျိုးအဲ့လိုတင်းတင်းလေးနေရံဖြစ်တယ်လို့ကတောက်ကဆပါအဲ့လိုပဲရှင်ဟိုလိုကြီးကျယ်ရံဖြစ်တာမျိုးရဲ့လို့တော့မရှိဘူးဟောလို့ဆိုကျွန်တော်တို့ဟိုတော်တော်အဆင်ပြေပါတယ်ဂျားထဲမှာလည်းအနေဝေးတဲ့ခါဟာအခုကတော့ရန်ကုန်မှာရှိနေတဲ့အချိန်မျိုးပေါ့အနေဝေးတဲ့ခါဆိုရှင် long distance relationship မှာဆိုရှင်ရံဖြစ်ရင်ပူဆိုးတယ်ဘာလို့လဲဆိုတော့အဲ့ခါမှာကျွန်တော်တို့ကပြောတာရံဖြစ်ရင်ဘယ်သူမှလည်းမ block ကြီးရောဘာလို့ block လုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ကြောက်စကားလည်းပြောမရတော့ဘူးလေအဲ့မျိုးဆိုဟိုကိုချော့ချင်လဲချော့မြရန်ကုန်မှာမှကိုချော့ချင်လို့ရှိရင်သူ့စီကိုပြေးသွားလို့ရတယ်သူကကိုစီပြေးလာလို့ရတယ်ပြပြနေလေအဲ့လိုမျိုးရှိသေးတယ်ဒါပေမဲ့အနေဝေးနေတဲ့ခါကျဘာမှလုပ်လို့မရဘူးလေအဲ့တော့အနေဝေးလဲကျွန်တော်ကြောက်မဟုတ်သူ့ကြောက်ရရရအဲ့လိုရဆိုတော့သူ
तू आरा मैं ब्लॉग बाव ऐलो मियो में सिंपली वाले ये डामे ऐलो मियो बो यीजा तो मियीजा ऐ जा मा तो कुकु यंपी डे से वेकामा अकाउंट ना इंद्राउ डो यंपी ने ऐलो सोशल मीडिया प्लेटफॉर्म ने बो मामो में टेन आप गाऊने बावले जो को लोरे दूले शिये मलोरे लोरे शिये लोरे दू आरा म्यारे मलोरे मलोरे दू आरे म्यारे नाइने that general to me exam ho tacha to me exam ba tacha to me exam ri ma so shin le tharou ta ya ni ya che yo mana lwe lwe shin me lu lu du ai lo ba tharou a sin ma pye ya kha tharou shin lo shin le be lu ya pyon le pyon nai na ai lo shin ya kha jar lo tat nai tharou yan ma phye sin chin wa a lo ba yan phye bi so le wa ai lo myo ho blu ma snipe jaw me kaum ma le ya le saung ni ma ai lo myo phya win khin me kaum ma le ya saung ni ma bo ko de ge le ma pyan nai mu de ge le chit de so shin no ai lo yan phye le phit da phye nai yaw the chait phye ba myo ai lo myo di social media platform ni bo ma ma tin tin wa ai lo tin lai de kha ma ro အဲ့ဘယ်ကခုတ်မဲ့လူတွေကစောင့်နေတော့နော်ကျွန်တော်တောင်းတလည်းမတင်ပါဘူးရန်တော့ဖြစ်ပါတယ်ဒါပေမဲ့ချော့လဲဆိုလို့ရှိရင်အမှန်တမ်းပြောသူကတော့ပူချော့တယ်တကူးပြပြီဆိုလို့ရှိရင်ကျွန်တော်ဟိုစိတ်ဆိုးတယ်ဆိုတော့စိတ်ကောက်တယ်ဆိုတော့မဟုတ်စိတ်ဆိုးတယ်ဆိုတော့ဟိုကိုယ်စကားနားမထောင်တဲ့ခါမျိုးပါပဲစိတ်ဆိုးတာပါအဲကြောင့်ကျွန်တော်ပြောသလိုပေါ့လမ်းသွားနေနေတယ်ပဲ ဟိုကပလာရီပဲဖြစ်ဘသူပဲကပမဆိုးပေါ့နော်ဒီနှစ်ယောက်ရင်ဖြစ်တာကိုရှင်းတဲ့အချိန်မှာဆိုမျက်နှာချင်းဆက်ရှင်းတာလည်းပိုကောင်းတယ်ညီမတို့မျှသားဖြစ်နေတဲ့ရှင်းဆက်ရှင်းကြတယ်ဥမာဖုန်းထဲမှာဖြစ်နေရတယ်ညပြမှာတေးကြလားညမတေးဆိုင်ငါလာတွေ့အဲ့လိုမျိုးပေါ့နော်ဘလိုပဲဖြစ်နေပြီစေဟိုညီမတို့ကမျက်နှာချင်းအဲ့မျက်နှာချင်းတွေ့လာလို့ရှိရင်ညီမတို့ပုံမှန်ပြက်အဆင်ပြေသွားအ
မတို့ share နဲ့နောက်တစ်ခါကျတော့အဓိကဘာလို့ရန်ဖြစ်လဲဆိုတော့အကြောင်းပေါ့နော်ညီမတို့တေချာ share ရယ်ပြီးလို့ရှိရင်အကြီးရန်ဖြစ်တာဘာကြောင့်လဲနေမလားငါမလားအနေမလို့ရှိရင်လည်းနေရဒီအောင်မဖြစ်စီနဲ့ပေါ့နော်ငါမရင်လည်းငါဒီအောင်မဖြစ်စီဘူးနောက်လည်းအဲ့ဒါကိုမဖြစ်အောင်ရှောင်တယ်ဥပမာဟုတ်အပြင်ထွက်တာတယောက်တည်းအပြင်ထွက်လို့မပြောမိအောင်မကြိုက်ဘူးအဲ့အကြောင်းရဖြစ်တဲ့ဆိုရင်နောက်တစ်ခေါက်ကိုအဲ့ဒါကိုတေချာပေါက်ပြောဖို့ပြောသွားတယ်အဲ့လိုပြောသွားပြီးမှသွားတယ်အဲ့ဒါပို့ပြီးတော့အဆင်ပြေရပေါ့နော်ဟိုမှာတခါလေကြာရင်ဘာနဲ့ရန်ဖြစ်လဲဆိုရင် Facebook ကကောင်းမမပေးလို့ရန်ဖြစ်တယ်အဲ့လိုကောင်းမမပေးဘူးညငါပို့ဆိုကောင်းမမပေးဘူးငါညပို့ဆိုကောင်းမမပေးဘူးပေါ့နော်အဲ့လိုမျိုးရန်ဖြစ်တယ်တခါလေကြာလို့ရှိရင် तू ကเกมโอ้ตุ๊งเงินเนี่ยซอกอดเดียวได้จังเงี้ยไอ้ลูกค้าเมียจังเนี่ยงานน่ะไม่ซอกจริงอูสุพี่ตัวเกมซอกเลยชิงอะสุน่ะไม่ซอกสุอ่ะโหอ่ะพี่ดอกบ่เนาะโหไม่ซอกตัดดอกตัวเรนเจอร์ไอ้ลูกค้าเมียจังเนี่ยเนาะสุยิงอะสุขอซอกอะสุขอซอกบาสุพี่เปียวเลยชิงตัวเนาะสุอะสุขอซอกไอ้ลูกเว้ยปฏิญญาจิจิมะมาเยอะไม่ใช่มั้ยไอ้ลูกติ๊ดๆๆลี้มาเว้ยไอ้แท้ๆติ๊ดๆลี้เนี่ยโหเว้ยผิดใจแหละบ่เนาะเนม้าเองเนี่ยต้องมั้ยงาม้าเองงาต้องมั้ยเนี่ยだเมอะสุเนี่ยมาตะคู่เสียอ่ะดิဒီပြဿနာဒီမှာဖြစ်ပြီးလို့ရှင်အဲ့ပြဿနာဘယ်တော့မှအရှိကိုဆွေးမခေါ်ပါဘူး။ဘာပြဿနာပဲမဆိုပါတော့။ဥမာဒီရန်ဖြစ်တဲ့ကိစ္စကတော့ January မှာဖြစ်တယ်ဆိုလို့ရှင်အခုဖြစ်မယ်ဆိုတော့အဲ့ January ရဲ့ကိစ္စကိုညီမတို့ပြန်မတဲ့ January မှာမဟုတ်ဘူး။အရင်ရီးစားဟောင်းနဲ့ပတ်သက်ပြီးတော့ညီမတို့မှာပြဿနာမရှိဘူးပေါ့နော်။ပြဿနာမရှိဘူးဆိုတော့ तू ကလည်းစိတ်ဝင်စား၊ကိုယ်ကလည်းစိတ်ဝင်စား။အတိတ်နဲ့ပတ်သက်ပြီးတော့ညီမတို့မှာရန်ဖြစ်တာမျိုးမရှိဘူး။ပြီးလို့ရှင်ဒီပေါ့နော်အရင်ဖြစ်သမျှကိစ္စရဲ့ဘာကိစ္စပဲဖြစ်နေပါစေအဲ့ကိစ္စကိုညီမတို့အခုဖြစ်တဲ့အချိန်မှာယူမလာဘူး။အခုဖြစ်ရင်အခုဖြစ်တဲ့ပြဿနာကိုပဲတေးချာရှင်းတယ်အနောက်ကိစ္စကတခါလေးရှင်းမိသွားရင်လည်းအဲ့ကတည်းကသူလည်းကျင်တယ်တော့ကိုလည်းကျင်တယ်တော့ကိုဒီရှေ့ကဆိုက်လျှောက်လာပြီဆိုတော့ဒီစကားတွေကိုပြန်ပြောလို့ရှင်ဒါကဘာမှမထူးကြအဲ့ကအဲ့လိုပြောအဲ့လိုမျိုးဖြစ်ပြောလိုက်ပြီဆိုလို့ရှင်နေမှာဖြစ်လို့အဲ့ကကြေးပေးခဲ့လဲပေါ့နော်အဲ့ဒါကိုကြေးပေးပြီးတော့မှဒီအချိန်မှာဒါရပြန်ပြောလို့မကောင်းဘူးဆိုတော့တချို့ချရှိရဲကရန်ဖြစ်တိုင်းအရှိကဖြစ်သမျှဟာလေအကုန်လုံးပြန်ယူပါအနာဟောင်းပြန်ဆောင်အဲ့လိုမျိုးပြန်ယူရသူက relationship တွေမှာအရင် relationship ဟာ ਈ ပါအကုန်လုံးပြန်ပြရကြကိုရင်းညောင်းမှာကြတော့အဲ့ဒါမရှိဘူးအဲ့ဒီ relationship ပတ်သက်ပြီးတုံဝင်တော့လည်းမရှိဘူးရန်ဖြစ်တာလည်းမရှိဘူးဒါကြတော့ကိုကမြင်လိုက်လို့ဟဲ့ဒီမှာနေရဟောင်းဆိုပြီးပြလိုက်ပြအောင်ပြလိုက်တယ်အဲ့လိုမျိုးနဲ့ဟိုအဓိကတော့ဟိုသူနဲ့ကိုနဲ့ရန်ဖြစ်လဲရှော့ချွာအများကြီးသူလည်းစိတ်ရှော့ကိုလည်းစိတ်ရှော့ပေါ့နော်ဟိုနှစ်ယောက်လုံးကအရင်ကြီးတင်းလာလို့ရှိရင်ตัวละติกูก็ละทิ้งဆိုလို့ရှိရင်နည်းနည်းဆက်ဆက်တွေ့လိုက်တာအဲအရင်ဟို relation တကူကိုပြတ်သွားနိုင်စီရပါတော့เนาะအဲ့တော့
tu leh show ni show malam show lah mien ni show nai lah show nai lah mien em ni show nai eh ni show nai nong ah ya simpan lah ni show show bi mien eh show lu mami aku soalnya pi thai atau tu cendam pi wah alam mien wah ho yang ini leh protein ni cecah dia asam pi u ni kalau kau mama tu mama wah pucat dia luar jin show lah wah cuma aku bawa mula pi pi tengah pi tengah ni ale di ka memang lu pi ni hasil memang mama lah macam apa senpi bayi aku ayah ayah kata aku macam macam ayah macam dia cakap dia perlu dia perlu ya tu macam aku ngah cuma di ka malay tu mian cina lu kuah di ka macam di ka malay ngah macam aku dia perlu lagi dia dia bayi ni dia perlu macam aku solusi tu tuan perlu alam tu tapi tu aku makang makang sahle, kak, mana dia yang nampak dia tu, tu idea love dia deh. Oleh, tu ada tu ada tu ada, jangan apa jadi nama pihak tu, jangan luaran, kau sayang apa kau sesana, bah tu mau naik kau lagi mungsi apa mula, tu ni jadi nama, mau lah tu lama mau, lepas tengah jenih, mesti dah terah isi dah sa, jangan orang melayu pemandu tu. Tapi alam tu, dekat ni kau aju macam orang cakap lagi. ตัวอะไรแล้วพี่อะไรเป็นตัวเป็นอะไรมีอะไรเป็นเลยใช่ตัวจันทร์ว่าจ้าเจตนาพี่มีอะไรตัวพี่จันทร์ว่าตัวมีอะไรก็ยังจีกูไปกูแท้อะไรอันนี้พัฒนาวิธีเนี้ยดีกว่าเจตนาอะไรเชียร์รู้แล้วสิว่าตัวตัวตั้งยังจีนเนี้ยยังพี่เป็นแม่เลยจันทร์ว่าประตูมามากูมามาบุษเลยปงจันทร์ได้เนี้ยอะไรจ้ะตัวมีอะไรไม่ใช่ชอบใครเนี้ยตัวตัวเบลล์บลีซี่แบบพี่เดินจ้ะไอ้ขามิวมาตัวแบบพี่เลยจ้ะเนี้ยงานี่ยีซาละตัวนี่ยีซาละ
လိုပဲသူ့ဘက်ကပါတယ်လည်းမဟုတ်မပါတယ်မဟုတ်ဘေးနေနဲ့ကြည်တာပေါ့သူမားနေလဲသူတင်းနေလဲနင်းလျှော်လိုက်အဲ့လိုမျိုးနေနေပေါ့အဲ့လိုမျိုးပတ်သက်ပြီးတော့သူကဖိုးဘက်နဲ့လည်းရပြီးကျွန်တော်လည်းထိုက်ရရှိအဲ့လိုမျိုးတော့ရှိရဟုတ်လားအဲ့ဒါအဲ့ကိစ္စကတော့ခဏခဏဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ကပေါ့သူကအမြဲပြောနေကသူများဘက်ပဲပါတယ်ပေါ့သူများနဲ့ငံနဲ့ကြည်နေတော့မှပေါ့နေကသူများဘက်ကိုပဲအားနာတယ်ပေါ့ဟိုကဖြစ်တယ်ဘယ်လိုပြောလဲအရင်ကင်းဆိုင်တယ်ပေါ့ငါ့ကိုကင်းဆိုင်ပေါ့တကယ်တော့မဟုတ်ကျွန်တော်ဘာလို့လဲဆိုတော့ကိုကြီးစားကိုတခြားလူကညွန်ညင်မအောင်မကြိုက်ဘူးကိုကြီးစားလူတိုင်းနဲ့ပဲတည့်စီခြင်းနဲ့ကိုကြီးစားကိုတခြားလူကအဲ့လိုအပြစ်ပြောရလည်းမဖြစ်စေချင်ကိုကြီးစားအရာရာကောင်းနေစေချင်တယ်ပေါ့ညာအဲ့သဘောရဒါပေမဲ့အဲ့လိုဟာမျိုးမှာမင်းလေးသဘောရတော့တို့ရံပြတဲ့ခါမှာသူတို့မှန်တယ်ပဲထောက်ခံစေချင်တာကျွန်တော်မဟုတ်မှန်မှန်မှားမှားဘာလို့လဲဆိုမှားနေမှားနေထောက်ပြရတာမှန်တယ်လည်းမှားနေလည်းပဲပြောခံပြောပါဘူးညမှန်နေကမှန်တယ်ပြောအဲ့လိုပတ်သက်ပြီးတော့ဂျားမှာကတောက်စားဖြစ်တယ်ဟောရံပြတဲ့ကိစ္စအဲ့ဒါလေးရှိရဲအဲ့ဘာမှမဟုတ်ဘူးအကြောင်းအရာမရှိဘူးအဲ့သူ့ကိုအဲ့လိုမျိုးပေါ့သူဘက်ကမလိုက်လို့ဆိုရင်ဖြစ်တဲ့ခါမျိုးတွေလည်းရှိတယ်။ဟုတ်အဲ့တချို့ကြီးကြတာအဲ့လိုချက်ပေါက်မှလာမိကြအမောင်းနှစ်ယောက်အဲ့လိုမျိုးပေါ့နော်တယောက်တော့တိခဏတာဘယ်လိုလဲတဲ့ပဲပြောလိုက်တယ်ညီမလေးချက်တယ်မလားချက်ရှော့ပေးလိုက်အမလည်းအဲ့လိုပဲနေလားအဲ့လိုအဲ့လိုအရှော့ပေးလိုက်တယ်ကိုအရှော့ပေးအရှော့ပေးလိုက်လို့မှပြုတ်အစွဲခံရကြကြတာလေတနာရီရန်ဖြစ်ရမယ်စား9မိနစ်နဲ့ပြီးအောင်ရန်ဖြစ်ချင်တယ်ဘာဖြစ်လို့တနာရီရန်ဖြစ်ရင်အဲ့တနာရီစားပူလောင်ရတယ်၂ရောင်လုံးလေအဲ့တော့တနာရီဖြစ်မယ်စား9မိနစ်တယ်မင်းလုံးနေတယ်အဲ့ပြဿနာကိုပြီးအောင်ရှင်းနေရပါဖြစ်တယ်ဒါဖြစ်တယ်အဲ့လိုမျိုးရှင်းထားလိုက်ရင်ကျန်တဲ့မိနစ်40တော့ကိုပျော်ရတယ်ပေါ့နော်အဲ့လိုမျိုးတွေးရအဲ့လိုမျိုးတွေးတော့တခါကျတူတော့သားထွက်ရင်လည်းဖုန်းကိုင်ပြီးအေးနေပြောပြောချင်တာပြောစေပြောတယ်သူကလည်းပြောကိုကလည်းငိုကိုကဘာပြင်ပြောကငိုပဲငိုတယ်အဲကိုငိုကတွေ့ရတော့တင်းလျှော့သွားပြီးတော့အဲ့လိုအဲ့ဟန်နဲ့ပဲနှစ်ယောက်ကတိတ်နေရကျွန်တော်ကရန်ဖြစ်ရင်မျက်နှာရှင်းဆိုင်ရှိရင်ရန်ဖြစ်တာရှားတယ်ဘာလို့သူမျက်နှာမြင်ကြမနေတာအဲ့လိုဖုန်းထဲတွေပါကြတော့မျက်နှာမမြင်အောင်လေမျက်နှာမမြင်တဲ့ခါကျတော့ဘယ်လိုပြောမလဲကိုစိတ်ထဲတင်းနေတာညာကျင်နေတာပြေပြေနေနေပြောလေမျက်နှာမြင်လိုက်တဲ့အခါကျသူမျက်နှာလေးညှိုးနေငုံမဲဖြစ်နေအမလေးတဲတဲလေးရယ်ဆိုရင်မနေနိုင်တော့အမလေးငါကြီးစားလေးငိုနေတယ်တခါကျရှိရင်သူကသူ့အတူအောင်နော်ကို့နာအောင်ပြောပြောကိုငိုလို့ရှိရင်လေမြောက်ငါဘာလို့လို့မြက်ငိုวะရှင်မသူစလိုက်ပြောရစကားရယ်အမဘာလဲအစစ်တော်ကြီးထားလို့ရပြီးလို့ပြောမြက်ငါဘာလို့လို့မြက်ငိုวะလဲအေးအေးနေဘာမှမလုပ်ဘူးငါရဲ့ပုံစံကငါငိုတာဆိုအဲ့လိုပြောလိုက်ရတယ်လို့ပါပဲရန်ဖြစ်တာကတော့အဲ့လိုထွေးထူးမရှိပါဘူးရန်ဖြစ်လဲပြီးရင်နောက်9မိနစ်10မိနစ်လောက်ဆိုပြင်တက်သွားရနော်ဟုတ်ပါတယ်ဗျာတက်ပါတယ်ဘာလို့လဲဆိုချင်းတီးခံချင်းတော့ချစ်တဲ့လူတော့ဆက်ချော့တာပဲလူရဲ့ချောင်းရင်ချောင်းရင်ချောင်းရင်နဲ့ပြန်တက်ရောဘာလို့လဲဆိုရန်ကတော့အမြဲမဖြစ်တာကောင်းတယ်ဗျာတချို့ကြတော့ရှိလေရန်ဖြစ်တယ်တခုပြန်ဖြစ်တယ်တကယ်ကြည်ရတာမဟုတ်ဘူးစိတ်ထဲမှာထားပြီးတော့တည်ရမလားထားရလိုက်တယ်နောက်ပြဿနာတစ်ခုနောက်ပြဿနာတော့နောက်ပိုင်းပြဿနာကြီးဆူဆိုပြီးတော့အုံလိုက်ခြင်းလိုက်ဒေါသဖြစ်ပြီးတော့ပေါက်ကွဲသွားတာပါချိုးကြလည်းပြဿနာရန်ဖြစ်တယ်ရောက်ကောင်လေးကအ short ပေးလို့ဒါမှမဟုတ်ကောင်မလေးကအ short ပေးလို့အဲ့လိုမျိုးအ short ပေးရ short ပေးရ short အဲ့ခါကျရန်ဖြစ်တာများလာတဲ့ခါဘယ်လိုဖြစ်လာလဲဆိုတော့တချို့နှစ်ကြီးတမန်ဖြစ်တယ်နှစ်လကြာရှည်တွဲလာလို့ဆိုပိုတိတာချိုးကဘယ်လိုဖြစ်လဲဆိုတော့ငါရက်ဒီလိုင်းကိုဖောက်လာလို့စက်တိုက်ဖောက်လာတာပေါ့ဒီလိုင်းကြီးကဖောက်လက်ဆမ်းဆက်လျှောက်လာတာပေါ့နောက်ပြန်မလဲခြင်းတော့လို့ဆိုပုံမျိုးတွေအဲ့လိုမျိုးတွေရှိတာတော့ဘာလဲဆိုတော့ချစ်စခင်စားမှာ
အဆင်ပြေပြီးတော့နောက်ပိုင်းမှာကျတော့ကြာကြာပြီးကြာလေးကြာလေးရန်နေဖြစ်လာဆိုပြီးတော့ထင်ကြတယ်တကယ်အဲ့လိုမဟုတ်ဟိုအဓိကတော့နားလည်မှုပဲပေါ့နားလည်မှုရှိလို့ရှိရင်အဆင်ပြေတယ်သူကဒီအချိန်မှာကိုကလည်းဒီလောက်အဲ့ခါကျပြန်တွေးပေါ့ငါဘယ်လိုလဲဆိုရန်ဖြစ်တဲ့ခါကျရင်လူတော်များများကျွန်တော်တို့လည်းလိုပါရန်ဖြစ်တဲ့အချိန်ဆိုရင်ဒီမကောင်းတဲ့တစ်ချက်ကိုပဲမြင်ကြတယ်လူတိုင်းလိုက်လို့ပဲမြင်ကြတယ်ဒါပေမဲ့အဲ့ချက်ကိုမတွေးပဲပေါ့ဟောသူငါပေါ့ဒီတစ်ချက်မကောင်းတာကိုမတွေးရဘူးဒီတစ်ချက်သူမားတာပြောလို့မရဘူးသူကြံတဲ့ချက်တွေကောင်းတယ်ဆိုအဲ့လိုမျိုးကောင်းကွက်လေးကိုရှာပြီးပြန်တွေးပြီးစိတ်ဖြေသားရတာပေါ့မဟုတ်လို့ရှိလို့ရှိရင်တော့ဒီအတိုင်းနာကြီးစရာတွေပဲရွေးပြောရင်တော့ပြီးမှာမဟုတ်ဘူးဒီလိုပဲဟိုလူစွာလည်းအမြဲဆိုးနေမှာမဟုတ်လားကောင်းကွက်ဆယ်ကွက်ရှင်ဆိုးကွက်တစ်ကွက်လောက်ပါမယ်အဲ့တော့ကိုကဆိုးကွက်တစ်ကွက်ကိုဝင်မကြည့်နဲ့ပေါ့ကောင်းကွက်တွေအများကြီးကိုကြည့်ပြီးတော့အော်သူငါပေါ့အရင်လူကောင်းနေတာငါဘယ်လိုဖြစ်တဲ့ခါသူဘယ်လိုဘေးကနေအားပေးတာဘယ်လိုရက်တည်ခဲ့တာငါဘယ်လိုခြေနေမှာသူဘယ်လိုနေခဲ့တာလူမျိုးပါအဲ့လိုမျိုးပြန်တွေးပြီးရခါကျတော့ရှော့ပါတယ်လူပဲအဲ့ဒါကြောင့်တခြားသမီးစားတွေလည်းနှစ်လရှည်တွဲတွေဆိုတော့အဲ့လိုပဲပြန်ရှော့ကြပဲဒါပေမဲ့ချိုးကြတော့အဲ့လိုမဟုတ်ပဲနဲ့အာရတွဲနေလို့ငါတို့ပတ်ဝန်းကျင်တိပြီးသားမှုလို့ငါတို့လမ်းခွဲလို့မရတော့လို့ပြီးလို့ရှိရင်အိမ်ကသဘောတူတာလို့သိရမလားဒီအချိန်နေထိရောက်လာပြီးပြီမှုလို့ဆိုပြီးတော့အဲ့လိုမျိုးဆက်တိုက်သွားလို့ရှိရင်အဲ့ခါကျတော့ဘလို့ဖြစ်သွားလဲဆိုတော့တွိုင်းနဲ့ဒီအိမ်အောင်ပြုလက်ထပ်ပြီးရဲ့ခါကျတော့မှအချိန်နေကပေါက်ကွဲမရတော့ဘူးအဲ့လိုတွေဖြစ်ပြီးတော့ကွဲကြပြဲကြကြအောင်မကောင်းဘူးပေါ့တော်တော်များများရှိရပတ်ဝန်းကျင်မှာလည်းအဲ့လိုပဲမြင်နေရပါတယ်တချို့ကြီးချစ်ကြခင်ကြနေလို့ပဲဖြစ်သွားကြတာဆိုတော့ကျွန်တော်တို့ပြောရရင်တော့တက်နိုင်လောက်ချစ်ကြအောင်ချစ်ပဲချစ်စီကြလူရမ်းပဲဘာလို့လဲဆိုတော့လူဘွားလည်းတူတူလေးအဲ့တော့ချစ်ကြပါအဓိကချစ်နေရရင်ပြီးတာဟုတ်တယ်မလားဒါတော့ညီမတို့ရန်ဖြစ်လို့ရှိရင်ပေါ့နော်ဘယ်လိုမျိုးဖြေရှင်းလဲဆိုတဲ့ဟာလေးပေါ့နော်ဟောပြီးတော့ကျွန်တော်ကရန်ဖြစ်လို့ရှိရင်ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်သူအရန်တန်မိုးထားတယ်တချို့ရှိရရန်ဖြစ်တဲ့အခါမှာအသေးဆော်ရမိန်ကလေးကလည်းဆော်လိုက်ယောက်ျားလေးကဆော်လိုက်တကယ်တော့ရန်ဖြစ်တဲ့အချိန်မျိုးမှာအဲ့လိုမျိုးမလုပ်တာအကောင်းဆုံးပဲဘာလို့လဲဆိုတော့လောကမှာမိန်းကလေးတွေအားနည်းတဲ့သူလို့ကဘာဥစားတွေကလှုပ်ထားခဲ့တာဆိုတော့ကိုကသူမားနေလို့ကိုကရိုက်လိုက်တယ်ပဲထောင်းနောက်ဆုံးယောက်ျားလေးပဲအမားဖြစ်မှာအားနည်းတဲ့မိန်းကလေးဆိုပြီးတော့လာတာအားနည်းတဲ့ယောက်ျားလေးဆိုရင်မရှိဘူးအဲ့ဒါရိုက်ချင်ရိုက်လို့ရအဲ့တော့အဘယ်ရောက်ရချင်အဲ့တော့ကျွန်တော်ကဘယ်တော့မှသူ့လက်နဲ့လည်းမထီဘူးအဲ့တော့တချို့အတွဲတွေရှိရအသေးစော်တာတချို့ရှိပါရဲ့ဗာလဲအယိုးကွဲမှာဗာလဲအသေးဆွဲရဆိုလားမသိဘူးအဲ့လိုမျိုးရှိရတချို့အသေးစော်တာပဲဒါပေမဲ့မလုပ်သင့်ဘူးပြီးအခုရှိတယ်တချို့သမီးစားတွေမှာဟိုအခုသမီးစားဘွားကလေးကပေါ့လုပ်တယ်ကောင်မလေးကိုကောင်လေးကရိုက်တယ်မျက်နှာညူမဲဆွဲတဲ့အထိပြီးရင်လည်းပြန်ချစ်ကြတယ်ချစ်တဲ့စိတ်နဲ့ဆိုပြီးတော့တကယ်အဲ့လိုမျိုးမဖြစ်သင့်ဘူးလို့ဆိုတော့ကိုက main ကလေးတယောက်အနေနဲ့ main ကလေးတယောက်မှာရွေးချယ်စရာအများကြီးပဲဒီယောက်ျားလေးမှမဟုတ်ဘူးပြောဒီဘက်ခစ်ကအခုကဘယ်လိုဖြစ်လဲဆိုအရင်ခစ်လို့မဟုတ်တော့လူတိုင်းအုံနောက်ပွင့်ညာပွင့်လာကြအရင်တော့ကသာတူဦးတယောက်တည်းကိုယူရမယ်ဒီတယောက်နဲ့တွဲပြီးဟိုကဖြစ်ရင်မယူရင်ဘာဖြစ်လဲညာမဆိုင်ဘူးအဲ့ဒါတွေကအတွေးခွန်နေတယ်ဒီအဲ့တော့ဘယ်လိုဖြစ်လဲဆိုအခုကအိမ်ဆမ်းမရှိဘူးကိုကဒီလူနဲ့ဒီကောင်နဲ့တွဲပေမဲ့လည်းဒီကောင်ကမကောင်းဘူးထင်ဒီယောက်ျားကမကောင်းဘူးထင်ထားခဲ့လိုက်ဘာမှမဖြစ်ဘူးလို့ဆိုအကယ်၍လက်ပါတဲ့အမျိုးသားလက်ပါတဲ့ယောက်ျားတယောက်ကတမီးစားပေါ်မှာလက်ပါတယ်ခဏခဏရန်ဖြစ်တိုင်းလက်ပါရလို့ရှိရင်ဒါသမီးစားဘွားမှမဟုတ်ဘူး။နောက်ကွာဒါကြီးကိုအိမ်အောင်ဘက်အနေနဲ့တွဲရမှာဆိုတော့အိမ်အောင်ဘက်ဖြစ်တဲ့အခါမှာတော့ခုဖြစ်တိုင်းလက်ပါနေခဲ့လို့ရှိရင်အဆင်မပြေဘူးလေ။ဘာဖြစ်ဖြစ်ကိုကအမြဲတမ်းဒီလိုကြီးခံနေရမှာပေါ့။ကိုကချစ်ပေးရကိုလည်းအနစ်နာခံနေ။ကိုကတန်ရလားပြန်တွေးပေါ့။ကဲကိုတကယ်မှားနေလို့မကောင်းတာမျိုးမို့လို့ဆိုတော့ရိုက်ခံရတာမျိုးဆိုတော့လည်းမပြောတော့ဘူး။ဒါပေမဲ့ကျွန်တော်တော့သူမမသူမမဘယ်တော့မှလက်မပေါ့။ဘာလို့လဲဆိုတော့အကယ်ဘာလို့လဲဆိုတော့လက်ပါခဲ့ရင်လည်းမကောင်းဘူးလေ။အဲ့လိုပြဿနာမျိုးရရှိရဲဆိုတော့ဒါပါပဲအဲ့လိုပဲဖြေရှင်းကြအောင်နော်နောက်တစ်ခါကျတော့ညီမတို့နှစ်ယောက်ကိုအမြဲအရင်အတိုင်ပေါက်ညီရပေါ့နော်အတိုင်ပေါက်ညီဆိုတော့ဘယ်နေရာမှာညီလို့ဆိုတော့ကဲတဲ့နေရာမှာညီအရင်ကဲတဲ့နေရာလောက ဟဲ့ဘယ်ပွဲဟင်းဆိုလို့ရှင်ထိဆုံးရောက်သွားပြီပေါ့နော်အဲ့လိုပဲဘလို့အဲ့မှာဘသူပိုကဲလဲဘသူပိုပြီးဆိုးလဲဆိုလို့ရှင်နှစ်ယောက်လုံးတူတူပဲသူကနှစ်ယောက်လုံးတူတူပဲအဲ့လိုนี่ดีปั๊วซ้อมล่ะเอดีปั๊วซ้อมมั้ยဆိုရင် तू อ่ะလည်းဘယ်တော့မှမပြောနောက်တစ်ခါကျတော့ပွဲရောက်လို့စိုးမယ်ဆိုလဲ तू လည်းစိတ်ကြိုက်စိုးကိုလည်းစိတ်ကြိုက်စိုးအဲ့လိုမျိုးပွဲရောက်တော့မှဟဲ့နေဟွာမလုံးอ่ะเนาะတရားမလုံးอ่ะเนาะအဲ့ဒါမျိုးမရှိဘူးအကုန်လုံးကြိုက်တာလုပ်လို့ရတယ်ကြိုက်တဲ့သူနဲ့တွဲကားလို့ရတယ်ဘသူနဲ့ဖက်ကားကားရအကုန်ကားလို့ရတယ် तू လည်းဘေးကနေပါတယ် तू လည်းကားကျင်တဲ့သူနဲ့ကားကိုလည်းကားကျင်တဲ့သူနဲ့ကားတခါကျရင် तू နဲ့ကိုနဲ့ကားအဲ့လိုပေါ့เนาะအဲ့လိုမျိုးတွားဟိုဘိုင်းဘိုင်းတော့မယ်ဆိုလို့ရှိရင်လည်းဟဲ့ဘယ်ကောက်တော့မယ်ဘယ်ကောက်တော့မလဲလာအခုတော့မလားရရဲဆိုတော့အစိုးရတော့တခါကျရင်အိမ်ကနေပြီးမရရလို့သူကအမြဲရရလို့ပေါ့နော်အဲ့လိုဆိုကိုထွက်မယ်ဆိုလို့ရှိရင်အဲ तू လိုက်ထွက်ပြီးရဒါပေမဲ့ तू အရင်ထွက်ချင်နေစေကိုမလိုက်နိုင်တဲ့အခါမျိုးကြီးဆိုလို့ရှိရင်တော့ तू ကတခါတလေလဲတော့ရဲနောက်တခါလေလဲကိုစကောင်းနားထောင်ပြီးတော့ तू မတော်ဘူးပေါ့နော်ကဲတာကတော့ဘယ်သူပိုကဲလဲဆိုသူပိုကဲ
But do poker and molly, general lap poker, the Jaramoji, go she a chain lima monocajana, dava, molition ole, Janessia, our EVD cabin in Yazero, she a chain lube caramo. Do this, you are the other cajana mobile, do not do a cajana. Do a poopy or a dabon, not to a do you do not judge it? Quija alumo, or coast corner co solution, esquasi young to a gen, to a esquam at the chalupa, at the chalun and a flexible piano to a near bono, or do a poopy or pure leper to the top of your gale. ก็ปูบิโซเลยโซเลยป่ะเนาะซูอ่ะอะไรรู้ว่าเว้ยบาเลยจนเราจะเราดองจ๊ะๆปะจ๊ะๆยีโลเว้ยเบเนี่ยย่อยๆหนีได้ๆหลูซอตองๆอึนปี้ไปเลยไอ้ขาจ้ะเราจนเราป่วยเปียวอีเพียงเนี่ยโหรู้ว่าขอเลยป่าวอะไรขาจ้ะเช่นบาอีกลับดิตะชู่เนี่ยไอ้ตัวเราเปียวเนี่ยบาเลยบาเนี่ยดูแล้วซอหลูดาเบยอ่ะจนเราเบยอ่ะหลูดาเปียวอ่ะจนเราเปียวอ่ะไอ้หลูชื่อเนี่ยว่าแกเราแกว่าแล้วแม้อตุๆเปียวจ๊ะแกจ๋าเหม
ဟုတ်ကဲ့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 
ဒါတော့ဟိုတချို့ကိုရှိတဲ့အချိန်နဲ့ပျော်ပွဲရှင်ဝင်နဲ့ကြုံရတဲ့ခါမျိုးဆိုလို့ရှိရင်တော့နှစ်ယောက်လုံးကတက်ညီနဲ့ညီပဲနှစ်ယောက်လုံးမှမဟုတ်ရှိသမျှဘေးကတငယ်ချင်းတွေအကုန်လုံးမှာအကုန်လုံးတက်ညီနဲ့ညီသွားကြတာပေါ့နော်ဒါကတော့ပိုကဲပိုကဲတယ်လို့ပြောလို့ရအောင်ပျော်တတ်တာပေါ့နှစ်ယောက်လုံးကိုရင်းနဲ့သွားလို့ရှိရင်ဟိုကိုရင်းညောင်ကြောင့်စိတ်ညစ်ရဲဆိုတာရှားရဲပေါ့နော်အမြဲပျော်ပျော်ရွှင်ရွှင်နဲ့ပဲအဲ့လိုဘာကိစ္စမဆိုပေါ့နော်အကုန်လုံးဟိုသူများသူတို့ခေါ်မလို့လားအန်သူတို့နဲ့ဆိုအဆင်ပြေတော့မှာမဟုတ်ဘူးလို့အပြောမခံဘူးလေအဲ့လိုအပြောမခံဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကိုကဘက်စကွန်နဲ့ပဲတော်တော်အဆင်ပြေအောင်လို့အဆူကသွားတယ်အမြဲထွက်ဖြစ်ပါတယ်ပြေပါတယ်တော်တော်များတော့အဲ့လိုမျိုးထွက်သွားရဲ့လို့ထွက်လို့အဲ့လိုအပြင်ထွက်လို့ပါလို့ရဲ့လို့ပြဿနာသူရဲ့ကြော်ရောမရှိပါဘူးအမြဲအတူတူကဲပျော်ကြတာဆိုတော့လေအမှားများသောအပြင်လူတွေကလည်းကျွန်တော်တို့လည်းဆိုပျော်ပါတယ်ဒါအပြင်တချို့မသိတဲ့လူတွေကဒါဟိုဘယ်လိုပြောမလဲကျွန်တော်တို့နည်းနည်းကြည်ရဲ့လူရှိရမကြည်ရဲ့လူရှိပါဒါပေမဲ့ကိုယ်လူတွေလူရင်းတွေအနေနဲ့ကတော့အားလုံးကတော့ချစ်ကြခင်ကြပါတယ်ကျွန်တော်တို့အဲ့တော့ကျောင်းထဲကလည်းအမြဲဟိုသူတို့ဆိုအမြဲပြော love buzz လေးပေါ့အချင်းငယ်လေးရောအမြဲတငယ်ချင်းတွေကြအတွဲကြီးကြပါဆိုလို့ရှိရင်ရန်ဖြစ်တာရှားတယ်အမြဲချစ်ကြည်နူးနေတာဆိုတော့အဲ့လိုမျိုး fighting solution ပါဆိုလို့ရှိရင်တော့solution เนี่ยอะไรหรอเจอคุณน่ะပြောခဲ့တယ်လို့ပဲတိတ်ထွက်နေတူတူရှိတယ်ဆိုတော့ကိုရတော့အဲ့လိုကဲတယ်မကဲတယ်တော့မဟုတ်ပေါ့เนาะပြောတတ်တယ်သွားတယ်လာတယ်အဲ့လိုဟိုတေးရောက်သေးသွားရင်တော့မှအနောက်ကရင်လူမပါသွားရင်တော့မှနမေကပါသွားရပေါ့เนาะအဲ့လိုပါသွားတာဒီခေါခေါအစုရောဆိုခေါခေါတေးရောက်သွားရင်အစုရောက်သွားရင်ခေါခေါဆိုတာပေါ့เนาะပြီးရင်အစုမှာဆိုတငယ်ချင်းတွေရှိရဲအဲ့လိုသူ့ကိုတငယ်ချင်း target လို့ရင်အစုတငယ်ချင်းကသူတောက်လျှောက်ပါလို့တမရတော့ပို့တင်တယ်ไอ้ตังค์เจ๊บาเราพูดติเนี่ยป่ะเนาะอสุยก็ก็บาลงเนี่ยเนาะอสุยก็ก็บาลงเนี่ยอสุยก็ก็เปลี่ยนไว้เนาะอสุยก็ก็เปลี่ยนยกบีล่ะสอตัวอกลงโรบอทเนี่ยตังค์เงินนี่ชื่ออ่ะอะไรโมสอแต่อเปลี่ยนตัวอะไรกันเนี่ยสุเลยบาไม่ผิดแต่เจ๊ตัวอ่ะอิจฉาอยู่อ่ะดิเนี่ยดีมาหนีแกเนาะหนีงาไม่ชื่อเปี่ยวมาไม่รู้สอเปี่ยวไซโกตึ้งแกไล่อะสอตัวตีกว่าตัวเองเปลี่ยนว่ะเออสุเลยเจ๊ก็ยังไม่ผิดอ่ะลูกအဲ့တော့ကျွန်တော်တို့ဒီ fighting solution မှာတော့တိတ်ပြီးတော့ဟိုဘယ်လိုပြောရမလဲတယောက်နဲ့တယောက်နားလဲမှုပေးပါပေါ့နော်တယောက်နဲ့တယောက်ဒါပြီးတော့နားထောင်ပေးပါတချို့ကကျတော့နားမထောင်ဘူးကိုယ့်ရဲ့ခံစားချက်ကိုပဲပြောတယ်ပေါ့နော်ဥမာနှစ်ယောက်ရံဖြစ်လို့ရှိရင် तू ကဘယ်လိုခံစားရလဲကိုကဘယ်လိုခံစားရလဲဆိုတော့တယောက်နဲ့တယောက်နားထောင်ပေးပါအဲ့နားထောင်ပြီးတော့မှ तू ကလည်းဒီလိုခံစားနေရပါလားဆိုပြီးတော့တစ်ဖက်ကလည်းကိုယ့်ကိုပြန်တွေးပြီးရမယ်ဩကိုကလည်းတစ်ဖက်ကိုပြန်တွေးပြီးလို့ရအောင်မယ်ပေါ့နော်အဲ့ဒါမှလည်းဒီရန်ဖြစ်တဲ့အကြောင်းရင်းသိပြီးတော့ဖြည့်ရှင်းနိုင်မှာပေါ့တချို့ကြောင့်မဟုတ်နောက်တစ်ခါမာနာကဲငါမိန်းကလေးပဲသူ့ရဲ့ယောက်ျားလေးသူ့ကပဲချော်ရမယ်ငါချော်စမ်းမလို့အဲ့လိုမျိုးရှိရဒါချော်တယ်မချော်ဘူးညမှာယောက်ျားလေးမိန်းကလေးမဆိုင်ဘူးပေါ့နော်ယောက်ျားလေးလည်းချော်ခံကျင်တယ်မိန်းကလေးလည်းအချော်ခံကျင်တယ်အဲ့လိုမျိုးအခါမျိုးကျရင်ပုံမာနာကြီးတင်းခံသွားလို့ရှိရင်အဲ့ relation ကပြတ်မှာပဲမာနာဆိုတာလေ relation မှာမထားအောင်ပေါ့နော်ဘာဖြစ်လို့ဒီနှစ်ယောက်ကတွဲနေဆိုတယ်ဒါနှစ်ကိုယ်တစိမ့်မို့လို့တူတူတွဲကြတာပေါ့နော်နှစ်ဦးသဘောတူလဲတွဲခဲ့ကြတာဆိုတော့တိတိကျကျမာနာထားပြီးတော့ဘာမှလုပ်လို့မရအဲ့တော့ရန်ဖြစ်လို့ရှိရင်များသွားပြန်အကုန်လုံးကမာနာကိုရှေ့တန်းတင်တယ်နေဖုန်းမဆက်ရင်ကဖုန်းမဆက်ဘူးနေမခေါ်ရင်ကမခေါ်ဘူးဆိုပြီးတော့အဲ့လိုမျိုးကဖြစ်တဲ့ပြီးရင်ဓာတ်ပုံတွေ delete ရဲ့ပေါ့နော်ပြီးရင်ဘာဖြစ်သွားလဲဆိုတော့နှုတ်ဘာမှလည်းမဟုတ်ဘူးဆိုပြန်တဲ့ဝါပြန်အောင်ပေါ့နော်အဲ့တော့ဟိုကို့အတွက်အကျိုးမရှိရတဲ့ကဒ
ဒီရန်ပြလို့ဒီဟာလေးလောက်တာဒါအကျိုးမရှိဘူးနေเนาะတကယ်ပြတ်နိုင်လို့လောက်တဲ့စာဟုတ်တယ်ဒါမို့ရန်ပြတ်တာဟိုမှာကိုကဆလူရှင်းကိုမရှာဘဲနဲ့မာနိုင်တင်းခတ်နေမယ်ဆိုလို့ရှင်เนาะတချို့เนี่ยတော့ပို့ပြီးတော့အမုန်းပွားမှာပေါ့เนาะနောက်တစ်ခုကကြတော့အဲ့ဒီအချိန်မှာဟိုကိုကရန်ပြတ်တဲ့အချိန်မှာသူနဲ့မရှင်းဘဲနဲ့တခြားတယောက်နဲ့တငယ်ချင်းကိုရှင်းဖွင့်လိုက်တဲ့ခါမှာအဲ့ရှ
nhìn khen nhìn mà lên, nhìn ở đi lô biển lâu lại, ở lô miêu hoài gì, ở lô miêu hoài cho đó, xem biết đâu phía trên là nhìn mà hậu quả của nó, ở lô cái miêu cho đó, ít ba hết sự biểu lại lưu xin, bi hòa của nó, trên đó là qua cuộc cuộc lưu xin xin mà cố biểu, biến biểu, ừ, nhị bỏ, ai làm miêu bỏ, số à, trên biến trên à. ဟုတ်ညံပြည့်တဲ့ခါမှာ spread release ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ကတော့တက်နိုင်တော့ဖုန်းဘေးချာမျိုးလုံးမဲ့ပြီးစိတ်ကိုလျှော့လိုက်တာပဲအသက်ပုံမှန်ရှူပြီးတော့အဲ့လိုလျှော့လိုက်တာပဲတချို့ကြတော့ရှိရဲဟိုနိုင်ရလက်သီးနဲ့ထိုးတာတို့ဖုန်းတွေပေါက်ခွဲတာတို့အဲ့ဒါကတော့ဆုံးရှုံးများတယ်မလုပ်တာကောင်းတယ်ဟောကိုကိုယ်တိုင်လည်းမလုပ်ဘူးဆိုတော့ကို့အသားလည်းနာတယ်ကို့အတွက်ဘာအကျိုးမှမင်းတခဏတာဒေါသအတွက်နဲ့ဘယ်လိုပြောမလဲဒါတွေကထိခိုက်ပျက်စီးရတယ်မကောင်းဘူးတချို့ဆိုရှိရဲကို့ဖုန်းမဟုတ်ကို့ကောင်မလေးဖုန်းပေါက်ခွဲတာအဲ့ဒါပုံမလုပ်သင့်ဘူးကို့ကကိုယ်တော်မလုပ်သင့်တယ်ဟုတ်တယ်မလားအဲ့လိုမျိုးတော့မလုပ်သင့်ဘူးတက်နိုင်တယ်လို့တော့စိတ်ကိုလျှော့ပြီးလို့ဆိုရင်အဲ့ချိန်မှာရန်ဖြစ်နေတဲ့အချိန်ကတော့သူရအရန်စူနေတာကျွန်တော်စတဲ့လိုပဲရန်ဘယ်လိုပြောမလဲဒေါသအရန်ကြီးတတ်တယ်အဲ့မဲ့ကျွန်တော်ဖွယ်ပြီးအဲ့ဖြစ်တုံးခဏပဲပြီးပြန်ကြွားသွားတယ်လို့ဆိုတော့အဲ့လိုဖြစ်တဲ့အချိန်ဆိုအဲ့လိုဒေါသအရန်ထွက်နေတဲ့အချိန်မှာပြီးကိုပဲအဆင်မပြေဖြစ်ရတာပြီးဒီအတွက်ကိုနှလုံးခုန်နေမြန်ပြီးတော့အဲ့တော့စိတ်ကိုလျှော့ပြီးတော့ဩသူငါပေါ်ဒါကြီးကောင်းငယ်ဒါကြီးကောင်းငယ်ဒါကြီးကောင်းငယ်သူ့မျက်နှာလေးပြန်မြင်အောင်အဲ့လိုပြန်စိတ်ချလျှော့ရတာပဲအဲ့လိုမဟုတ်လို့ရှိရင်တော့ဒေါသရဲ့ကြီးပြင်းကြီးနဲ့မပြီးတော့သိရမလားအဲကြောင့်ကျွန်တော် stress release နေနေတော့ဘာမှမလုပ်ဘူးဒါပေမဲ့အဲ့ဒါပုံမှန်ရှိရဲသူကောင်းကြောင်လေးကောင်းွက်လေးတွေးပြီးတော့ဒိုင်းလေးပဲမျိုးလုံးလေးမဲ့ပြီးတော့ခါဆိုရှင်လဲဖုန်းလေးကိုရင်ဘက်မှာတင်ပြီးတော့အဲ့လိုလေးပဲတွေးပြီးတော့နေနေလက်ကလေးရင်ဘက်ပေါ်တင်ပြီးတော့အဲ့ဒါပုံစံပြွားတယ်ဘာလို့လဲဆိုတော့မဟုတ်လို့ရှိရင်ပြဿနာကြီးဖြစ်တိုင်းဟိုဖုန်းလေးပေါက်ခွဲအနားမှာရှိရာကြီးပေါက်ခွဲသိရမလားနိုင်ရင်လက်သီးနဲ့ထိုးဘာလို့မှလဲနာကျင်ရတယ်မလို့ပါဘူးကိုယ့်ကိုယ်ပဲစိတ်ကိုလျှော့ပါဟောအချိန်တန်ကိုယ်ကလည်းတကယ်ချစ်လို့ပဲတကယ်ပြတ်တယ်ဆိုလို့ရှိရင်ပြတ်နိုင်တယ်ဆိုလို့ရှိရင်ဒီလိုမျိုးဖြစ်မနေတော့ဘူးဒီလိုမျိုးပေါက်လဲပေါက်ခွဲမနေတော့ဘူးအေးပြတ်ပြီဟာဘောဟုတ်တယ်မလားကိုယ်ကချစ်လို့ငန်းငေါ့ဒီလိုပြောရလားငါတို့ဒီလိုပြောရလားဆိုတော့အဲ့လိုမျိုးရမလို့တင်ပါဘာကိုယ်လည်းတကယ်ချစ်တာပဲတကယ်ချစ်လို့ဟောဖြစ်တာနောက်လည်းဒီညနာတွေ့နေရမှာပဲအကယ်၍သာကိုကတဘွားစာတွဲမယ်ဆိုတဘွားစာလုံးဒီညနာတွေ့နေရမှာပဲဆိုတော့ကိုဆိုးခဲ့တဲ့ဟာကိုမကောင်းခဲ့တဲ့ဟာကိုရဲ့အတိတ်မှာအမဲဆက်အနေနဲ့မပါသွားစေချင်ဘူးပေါ့။ဘာလို့လဲဆိုတော့ကောင်းခဲ့တဲ့ခါမျိုးမှာကြောက်မှကိုမှနောက်လာနောက်သားတွေခလေးတွေမြေးတွေမွေးနေတော့မှအေးနင်ဖိုးဖိုးကတော့ငငယ်ရံဖြစ်သွားဒီလိုချော့ခဲ့တာဆိုတော့အခုကျွန်တော်ဖိုးတွေဖွားရပြန်ပြောတယ်လို့ပြောအဲ့လိုမျိုးဆိုကြည်နူးစရာဖြစ်တာမဟုတ်ဘဲနဲ့နင်ဖိုးကငငယ်ဆိုးတာငယ်တော့ဖွားဖုံကောက်ပေါက်လိုက်တာတော့ဖွားကိုလည်းတီးနဲ့ထိုးတာဆိုဘယ်ကောင်းမှာလဲဟုတ်တယ်မလား။ဒီလိုပဲအရာစိတ်ကိုတော့တတ်နိုင်တယ်လို့လျှော့ကြပါပေါ့။တမီးစားတော့ရံဖြစ်တာကောင်းကျွန်တော်ရံဖြစ်ဒီလိုနီးနေနေမှာဖြစ်ရှင်းပါရဲ့။ဒီကောင်ကျောင်းနေနေပြောမယ်ဆိုရင်တော့ဘိုက်ဖြစ်ချော့ပါပေါ့နော်ချော့လိုက်တာကိုကတော့ချော့တဲ့ဘက်ကဆိုတာချော့ပါချော့တာကလေဘယ်သူတော့မှအရှုံးမရှိဘူးတကယ်ပြောတာအရှုံးမရှိဘူးအဲ့ချော့လိုက်တဲ့လူကအောက်ကြတာမဟုတ်ဘူးအဲ့ချော့လိုက်တဲ့လူကတကယ်အနိုင်ရပါအဲ့တော့ရန်ဖြစ်လို့မပြတ်နိုင်လို့ရှင်ချော့အကောင်တကယ်မပြတ်နိုင်လို့ချော့တာလေပြတ်နိုင်တဲ့နေနိုင်တဲ့လူကတော့မချော့ဘူးမနေနိုင်တဲ့လူကတော့မနေနိုင်တဲ့လူကတော့အသေးအတန်ချော့တာပေါ့အဓိကတော့ချော့ပါပေါ့ဟုတ်ကဲ့အစားအနေဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကိုစိုးဝင်နိုင်တဲ့မတ်ဆုမြတ်ထူကိုလည်းအခုလိုမျိုးအချိန်ပေးပြီးတော့လာရောက်ပြောကြားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်လို့နောက်တစ်ခေါက်တွေမှာဆိုလို့ရှိရင်လည်းဘသူတွေလာပြီးတော့ဆွေးနွေးကြအောင်မလဲဆိုတာကိုစိတ်ဝင်တစားနားထောင်ပေးပါအောင်နော်။